ဘုရားမြတ်စွာဘုရားရာကြည်တော်မူခဲ့တဲ့ညောင်ဘုတ်တွေပင်အဲအဒီညောင်ဘုတ်ညောင်ဘုတ်တွေပင်ကိုယ်တွေပဲဘောဓိလို့ခေါ်ဆိုရတယ်ဘုရားဗျာသမီးတို့များနော်ရရှိရာဌာနဤသစ်ပင်ကိုဘောဓိလို့လည်းခေါ်ဆိုရတယ်အဲဒါလို့ဘောဓိလို့ခေါ်ဆိုရတဲ့အရာတွေဟာအများများရှိပါတယ် ပြပြသူယုံကြကသူယုံကြကတရဏဂုံတရဏဂုံသီလရုကိုသီလရုကိုခံယူခံယူသောက်တီသောက်တီကျင့်သုံးကြပါကုန်၏ကျင့်သုံးကြပါကုန်၏တရဏဂုံသီလသောက်တီကြပြီနောက်သောက်တီကြပြီနောက်ကျင့်သူမြတ်တို့မေတ္တာရှိသာပြုပါရိတရားတော်မြတ်များနှင့် ဤပိတေကတရာဤသေယောဆရာတော်ဤသေယောတရားဒေသနာတော်ကိုဤသေယောတရားတဒာကြည်ဖြူတဒာကြည်ဖြူယုသေးစွာယုသေးစွာနာယူကြပါကုန်ဤနာယူကြပါကုန်ဤထုတ်ပြန်တော်ဟာထုတ်ပြန်တော်ဟာဓမ္မဘုရားဓမ္မဘုရားသံဃဘုရားသံဃဘုရားဖြစ်ပါသိမ့်သောငါ
Não dei, cara. Ok. Yavi, Yavi, come here, Yavi. Thank you.
Yeah.